ရန်ကုန်မြို့ရဲ့ရေကြီးရေလျှံမှုဒါတွေကိုဖြည့်ဆည်းမှုအတွက်ကမ္ဘာ့ဘဏ်ချင်းငွေကနေအမေရိကန်ဒေါ်လာအတန်းတရာအသုံးပြုသွားမယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။မိုးရာသီကာလမှာဖြစ်ပွားလျက်ရှိတဲ့ရန်ကုန်မြို့ရဲ့ရေကြီးရေလျှံမှုတွေကိုဖြည့်ဆည်းနိုင်မှုအတွက်ကမ္ဘာ့ဘဏ်ချင်းငွေကနေအမေရိကန်ဒေါ်လာတန်းတရာကိုအသုံးပြုပြီးဖြည့်ဆည်းပေးသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအနေနဲ့ပြောကြားခဲ့တာပါ။ဒီလိုပြောကြားမှုကိုတော့အစွန်လောက်ကိုရနေကရန်ကုန်တိုင်းဒေသကြီးလွှတ်တော်မှအစိုးရအဖွဲ့ရဲ့တနှစ်တာဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားလိုက်တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီလက်ရှိအစိုးရအသစ်တာဝန်ယူပြီးတဲ့ကာလအတွင်းမှာတော့ဒီရန်ကုန်မြို့ရဲ့ဒါရေကြီးရေလျှံမှုကိုဖြည့်ဆည်းနိုင်ဖို့ကြိုးစားခဲ့ပေမဲ့ဒါထိရောက်မှုမရှိတဲ့အတွက်ဒီရေကြီးရေလျှံမှုနဲ့ပတ်သက်ပြီးတော့ကမ္ဘာ့ဘဏ်ကကူညီပေးမဲ့အမေရိကန်ဒေါ်လာတန်ပေါင်း125တန်တွေကတန်တရာကိုအသုံးပြုပြီးတော့ဖြည့်ဆည်းသွားမှာဖြစ်တယ်လို့သိရပါတယ်။အဲ့လိုရေကြီးရေလျှံမှုကိုဖြည့်ဆည်းနိုင်ဖို့အတွက်စီမံချက်ရေးဆွဲပြီးတော့ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝင်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောကြားမှုကိုလည်းအခုလိုပဲတင်ဆက်ပေးလိုက်ပါတယ်ကျွန်တော်တို့မြို့ဟာအင်္ဂလိပ်လက်ချက်ကစတင်ပြီးစောက်ခဲ့တဲ့မြို့ဖြစ်ပါတယ်ဒီအတွက်ကျွန်တော်တို့မှာရှိတဲ့လူဦးရေနဲ့တိုးတက်လာတဲ့လူဦးရေရဲ့အစအရေးကအလွင်အမင်းများပြားသွားပြီးဖြစ်ပါတယ်ဒီအတွက်သုံးဆတဲ့ရေပမာဏတွေရောဇာတိတို့ပြောင်းလဲမှုကမိုးရွာသီမှာများပြားလာတဲ့ရေဒီများပြားစွာမိုးရွာသွန်းမယ်ဆိုရင်ချက်ချင်းရေဆွမ်းချနိုင်တဲ့အခြေအနေတွေကျွန်တော်တို့ကြုံတွေ့နေရတဲ့အခြေအနေရှိပါတယ်ဒီကြေလာကျွန်တော်တို့နိုင်ငံတစ်ခုကျွန်တော်တို့ရန်ကုန်မြို့တော်တစ်ခုတည်းကြုံရတာမဟုတ်ပါဘူးနိုင်ငံကမြို့ကြီးတော်များများအောင်သဘောပေါက်ဝင်ချင်းပြောင်းလဲခုနဲ့ဒီကြေလာကြုံရတာပဲဟုတ်ကဲ့ပါရန်ကုန်မြို့ရဲ့ရေကြီးရေလျှံမှုတွေအတွက်စီမံချက်ရေးဆွဲဆောင်ရွက်တဲ့နေရာမှာရေကြီးရေလျှံမှုကိုဖြစ်စေတဲ့အဓိကအကြောင်းရင်းတွေဖြစ်ကြတဲ့မြောင်းတွေရှင်းလင်းမှုပြုလုပ်တာတွေလူသွားစင်းကြံပလက်ဖောင်းတွေကိုအဆင့်မြင့်တင်တာတွေကိုဆောင်ရွက်သွားမှာလည်းဖြစ်တယ်လို့သိရတယ်။ဒါတွေပြင်ဆိုရင်လည်းကားမှတ်တိုင်တွေမှာအဆင့်မြင့်တင်တာတွေကိုလည်းဆောင်ရွက်သွားမှာဖြစ်ပြီးတော့ဒီလိုပြင်ဆင်မှုတွေကိုအခုနှစ်ရဲ့ပွင့်လင်းရာသီမှာဆောင်ရွက်သွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့အဝင်ကြီးချုပ်ဒီဦးဖြိုးမင်းသိန်းအနေနဲ့ပြောကြားခဲ့တာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင့်ရေကြီးရေချမ်းမှုဖြစ်နေခဲ့တဲ့နန်းကြီးရဲ့အခြေအနေဒီပေါ်မှာလည်းအကြာကြီးရေကြီးရေချမ်းမှုမဖြစ်ပါဘူး။ဘာကြောင့်လဲဆိုရေကိုတော့ဆွဲချနေပါတယ်ဒါပေမဲ့ရေဆွဲချနိုင်လောက်တဲ့မြောင်းလေးရေဆွဲချနိုင်လောက်တဲ့အခြေအနေမျိုးတွေကိုဖတ်ပြီးဖန်တီးဖို့အတွက်ကျွန်တော်တို့ပြင်ဆင်ရမှာဖြစ်ပါတယ်။ဒီအတွက်လိုအပ်လာမယ်ဆိုရင်တချို့မြောင်းရေတွေကိုပန့်နဲ့ဆွဲတင်နိုင်တဲ့အခြေအနေတွေအကြီးကျွန်တော်တို့ကြိုးပမ်းသွားကြမှာဖြစ်ပါတယ်။ဒီအတွက်လည်းတိုင်းဒေသကြီးအစိုးရဘက်ကလည်းစစ်စစ်မပြတ်လေးလာဆန်းစစ်ပြီးကြိုးပမ်းဆောင်ရနေပါဟုတ်ကဲ့ပါဒီရန်ကုန်မြို့ရဲ့ပေါ်တော့ရေကြီးရေလျှံမှုကိုဖြည့်ရှင်းရမှာဒီအမိုက်ဆွပြမှုကလည်းအဓိကကြားလိုက်ပြဿနာတစ်ခုဖြစ်ပြီးတော့အမိုက်ဆွပြမှုနဲ့ပတ်သက်ပြီးတော့စနစ်တကျဆွပြနိုင်ဖို့အတွက်ဆောင်ရွက်သွားမှာဖြစ်တဲ့ပြင်ဒီရေကြီးရေလျှံမှုတွေအတွက်မြေကြောင်တစ်လျှောက်ပြုပြင်ထိန်းသိမ်းတာတွေကိုလည်းပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။ရန်ကုန်မြို့ဟာရန်ကုန်မြို့နဲ့ငမိုးရေချောင်းရိုးကြားမှာရှိပြီးတော့ဒီငမိုးရေချောင်းရိုးတစ်လျှောက်ဒါရေကြီးရေလျှံမှုတွေကိုထိန်းသိမ်းနိုင်ဖို့ပြင်ဒါရေဝင်ပေါက်တွေကိုလည်းထိန်းသိမ်းနိုင်ဖို့အတွက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသိရပါဗျ။ဟုတ်ပါတယ်ဒါကတော့ရန်ကုန်မြို့ရဲ့အရေးကြီးရေလျှံမှုကိုဖြည့်ဆည်းမှုဆွေးနွေးသွားခဲ့တဲ့အကြောင်းအရာ